အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Tottenham Hotspur အသင်းက Real Madrid ကကစားမနှစ်ယောက်ဖြစ်တဲ့ Gareth Bale နဲ့ Reguilon တို့နှစ်ယောက်ပေါ့ပြီးသက်ခေါ်ယူသွားနိုင်ခဲ့ပြီဖြစ်ပါတယ် Spurs က Gareth Bale ကိုအငှားနဲ့ခေါ်ခဲ့တာဖြစ်ပြီး Reguilon ကိုတော့အပြီးသက်ခေါ်ယူခဲ့တာပါဒါပေမဲ့ Real Madrid က Tottenham Hotspur ကို Gareth Bale ရဲ့ပြောင်းရွှေ့မှာလောက်ခလာစာတဝက်ပေးချေရမယ်ဆိုတဲ့သဘောတူညီမှုထည့်သွင်းခဲ့တယ်ဒါအပြင် Tottenham Hotspur ကို Real Madrid ကအပြီးသက်ဝယ်ယူခွင့်ဆိုတဲ့ခွင့်ပြုချက်ကိုပါထည့်သွင်းခဲ့တယ် Spurs အနေနဲ့ Gareth Bale ကိုတောက်ကြနေမှာလန်ဒန်မြို့ကိုရောက်လာပြီးတော့ဆေးစစ်မှုတွေပြုလုပ်ပြီး complete deal ဖြစ်သွားတဲ့အချိန်မှာ Real Madrid နဲ့ဂျာမာသူတို့သဘောတူခဲ့တာကရာသီကုန်မှာ Gareth Bale ကို Tottenham Hotspur အနေနဲ့ပေါင်တန်း20နဲ့အပြီးသက်ခေါ်ယူနိုင်မယ်ဆိုတဲ့စာချုပ်ကိုထည့်သွင်းခဲ့တာပါ Gareth Bale ကိုလာမယ့်ရာသီမှာ Tottenham Hotspur ကတကယ်လို့သူတို့ကြိုက်နှစ်သက်တဲ့အငှားစာချုပ်ပြည့်သွားခဲ့ရင်ပြီးသက်ခေါ်ယူနိုင်မဲ့အခွင့်အရေးရှိပါတယ်ဒါအပြင်လူငယ်ကစားမ Reguilon ကလည်းဒီ Gareth Bale လိုပဲစစ်စစ်မှုပြီးတဲ့အချိန်မှာ Tottenham Hotspur အသင်းအတွက်နောက်ထပ်ကစားမတစ်ယောက်ရောက်လာပါပြီဆိုတော့ Reguilon ကစုစုပေါင်း29တန်းထိပေးခဲ့ရတာပါဒါပေမဲ့ Real Madrid နဲ့သူတို့ကြားမှာသဘောတူညီမှုကပြန်ခေါ်လို့ရတယ်ဆိုတဲ့ buyback option ကိုထည့်သွင်းထားတဲ့အတွက်ကြောင့် Tottenham Hotspur အနေနဲ့ဒီကစားမကိုတော့သူတို့အသင်းက guarantee ပိုင်ဆိုင်ထားတယ်ဆိုပေမဲ့အချိန်မရွေးပြန်ပေးသွားရတဲ့အနေအထားမျိုးရှိပါတယ်ဒါအပြင် Spurs ရဲ့နီးပြဂျိုဆေမော်ညိုကအခု transfer အပြောင်းရွှေ့ window တွေကအောက်တိုဘာ9ရက်နေ့မှာပိတ်တော့မယ်အဲ့ဒီမပိတ်ခင်မှာတိုက်စစ်မှုတယောက်လောက်ကိုသူ့ကိုခေါ်ပေးဖို့အသင်းရဲ့ဥက္ကဋ္ဌ Daniel Levy ကိုတောင်းဆိုထားတယ် Daniel Levy ကိုယ်တိုင်ကပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာ transfer အတွက်ကိုတော်တော်လေးကိုလှုပ်ရှားရင်းကအခု Gareth Bale နဲ့ Reguilon နှစ်ယောက်ကိုရထားပြီး Spurs ကကစားမသစ်တွေကိုခေါ်လိုက်တဲ့အချိန်မှာPremier League Champion Liverpool အသင်းကလည်း Thiago Alcantara ကိုအပြီးသက်ခေါ်လိုက်ပါပြီဆိုတော့ Liverpool အတွက် Thiago Alcantara ဟာသူတို့အတွက်ဒုတိယမြောက်ခေါ်ယူမှုဖြစ်ပါတယ်ဆိုတော့ Greek ကစားမလေးကိုခေါ်ပြီးတဲ့အချိန်မှာ Liverpool ကနောက်ထပ်ကစားမ quality player တယောက်ကိုခေါ်လိုက်နေတာပါ Jurgen Klopp အတွက်ကွင်းလယ်မှာ creative ကောင်းလုပ်နိုင်တဲ့ Thiago Alcantara ကိုခေါ်တာပါပြောင်းရွှေ့ခြင်းကပေါင်တန်း20ပါပိုစုကြီးတွေပွဲကစားခွင့်တို့သူ့ရဲ့ bonus တွေပိုင်းနဲ့ဆိုရင်29တန်းထိတက်သွားမှာပါ Jurgen Klopp နဲ့ Liverpool အတွက်တော့တော်တော်ကိုကောင်းမွန်တဲ့ခေါ်ယူမှုပဲဖြစ်ပါတယ်ဆိုတော့ Liverpool အသင်းအနေနဲ့2020-21 အင်္ဂလန် Premier League ရာသီအတွက် ready ဖြစ်ပြီလို့ပြိုင်မဲ့အသင်းတွေကိုသတိပေးလိုက်တဲ့ခေါ်ယူမှုပဲဖြစ်ပါတယ်တောက်ကြနေမနက်အစောကြီးမှာတော့အင်္ဂလန်နိုင်ငံက Carabao Cup လို့ခေါ်တဲ့ EFL Cup ရဲ့ပွဲစဉ်တွေကနောက်ထပ်စတုဒ္ဓအဆင့်ပွဲစဉ်တွေမဲခွဲခဲ့ပြီးပါပြီကြိုပြီးခွဲတာပေါ့သူကမဲခွဲမှုအပြီးမှာတော့အခု Premier League အသင်းကြီးတွေအချင်းချင်းထိပ်တိုက်ဆုံတွေ့မဲ့ပွဲတွေရှိတယ် Lincoln City နဲ့ Liverpool နိုင်တဲ့အသင်းက Leicester City နဲ့ Arsenal တို့နိုင်တဲ့အသင်းနဲ့တွေ့မယ် Millwall နဲ့ Burnley နိုင်တဲ့ကောင်က Manchester City နဲ့ Bournemouth နိုင်တဲ့ကောင်နဲ့တွေ့မှာပါ West Brom နဲ့ Brentford နိုင်တဲ့ကောင်က Fulham Sheffield Wednesday နဲ့တွေ့ပြီးတော့ Fleetwood Town နဲ့ Everton နိုင်တဲ့ကောင်က West Ham နဲ့ Hull City နဲ့တွေ့မှာပါ Leyton Orient နဲ့ Tottenham Hotspur နိုင်တဲ့ကောင်က Chelsea နဲ့ Barnsley နိုင်တဲ့ကောင်နဲ့တွေ့မှာဆိုတော့အသင်းကြီးချင်းထိပ်တိုက်တွဲတွေရှိနိုင်တယ် Preston နဲ့ Brighton ပွဲကနေ Luton Manchester United အသင်းတွေနဲ့တွေ့မယ်နောက်ဆုံး Manchester City အသင်းကလည်းပွဲ6နဲ့အနေထားမျိုးရှိတယ်ဗျ Man City ကဒီပြိုင်ပွဲကိုနောက်ဆုံး3နှစ်ဆက်ချန်ပီယံဖြစ်ထားတယ်စတုဒ္ဓအဆင့်မှာ Arsenal နဲ့ Liverpool လည်းဖြစ်ကောင်းဖြစ်နိုင်တယ်လို့ Tottenham Hotspur နဲ့ Chelsea လည်းဖြစ်နိုင်တယ်ဒါပေမဲ့ဒီပွဲတွေကခနိုင်လို့မဟုတ်တော့ပဲတကြော်တဲ့ကံမှာပါ Semi Final ပွဲစဉ်တွေကိုလည်းတကြော်တဲ့ကံပြီး Final မှာလည်းတကြော်တဲ့ကံမှာပါဘာဆိုနာတင်းရဲ့နာမည်ကျော်စူပါစတာမက်ဆီကသူ့ရဲ့နာမည်ကျော်အမှတ်တစိမ့်ဖြစ်တဲ့ M တစိမ့်လေးဗျာ M တစိမ့်လေးကအခုလောလောဆယ်မှာစပိန်မှာအမှုဖြစ်နေတာပေါ့ကုမ္ပဏီတစ်ခုရဲ့ brand တစ်ခုနဲ့နာမည်တူလို့ဆိုပြီးတော့အမှုဖြစ်နေရကနေအခုအဲ့ဒီအမှုက legal action မှာသူနိုင်သွားတဲ့အတွက်ကြောင့်သူ့ရဲ့ brand ကိုသူဆက်ပြီးသုံးခွင့်ရမှာဖြစ်ပါတယ်အမှုဖြစ်နေတာကြာပါပြီဒါ2013တဲကနေလက်ရှိချိန်ထိပါဘာဆိုနာအသင်းကမက်ဆီကိုအောက်တိုဘာလထဲမှာရှိတဲ့လာလီဂါပွဲစဉ်တွေကိုဆုံးရှုံးပွဲရှိတယ်အဓိကအောက်တိုဘာလထဲမှာအာဂျင်တီးနားအသင်းကကမ္ဘာဖလားပြိုင်ပွဲအဖြစ်ခြေစစ်ပွဲ2ပွဲကန်ဖို့ရှိတယ်အဲ့ဒီခြေစစ်ပွဲမှာမက်ဆီကိုသုံးမယ်ဆိုရင်ဘာဆိုနာအသင်းတွေနဲ့အဓိက El Clasico ပွဲအပါဝင်ပွဲစဉ်အချို့ကိုလွဲချော်ဖို့ရှိတယ်ပြောချင်တာကအာဂျင်တီးနားအသင်းကိုသာမက်ဆီသွားခဲ့မယ်ဆိုရင်ဘာဆိုနာအသင်းကအဓိကပွဲတွေလွဲချော်မယ်ဘာကြောင့်လဲဆိုတော့ National Team ကိုသွားကန်ပြီးဆိုကြတဲ့ကနေတောင်အမေရိကတိုက်ဟာစပိန်ကသတ်မှတ်ထားတဲ့ Coronavirus ရဲ့ rules အရစပိန်နိုင်ငံကိုပြန်လာရင် quarantine 14ရက်နေရမှာဖြစ်တဲ့အတွက်ကြောင့်မက်ဆီပါဝင်တောင်အမေရိကကစားသမားတွေအားလုံးလွဲချော်မယ်ဆိုတော့တကယ်လို့ဒါဘာဆိုနာကသူ့ကိုခွင့်ပြုရင် Getafe ရဲ့ Real Madrid နဲ့ Alaves ပွဲစဉ်3ပွဲထိတောင်လွဲချော်သွားနိုင်တယ်ဒါဘာဆိုနာဘက်ကစဉ်းစားရမှာဖြစ်လို့အာဂျင်တီးနားဘောလုံးဖွဲ့ချုပ်နဲ့လည်းသူတို့ညှိနှိုင်းရမယ့်အနေထားပါ Gareth Bale က Tottenham Hotspur ကိုပြောင်းသွားပြီဖြစ်တဲ့အတွက်ကြောင့်
သူ့ရဲ့လစ်လက်သွားတဲ့ကျော်နံပါတ်17ကို Real Madrid ကသူတို့ရဲ့လူငယ်ကစားမ Marco Asensio ပါ Asensio ဟာ Real Madrid အသင်းရဲ့ဒီအနာဂတ်လူငယ်ကစားမဖြစ်ပြီးတော့သူ့ရဲ့ကျော်နံပါတ်20ကိုတော့ Vinicius Junior ကိုပေးဖို့ရှိနေပါတယ်ဆိုတော့ Marco Asensio က Real Madrid ရဲ့ကျော်နံပါတ်17ကိုဝစ်ဆင်ဖို့ရှိတာပါ Tottenham Hotspur ရဲ့နီးပြဟောင်းဖြစ်တဲ့Mauricio Pochettino ကသူ့ရဲ့ဘဝမှာ Real Madrid ကိုကင်ခွင့်ရတာကသူ့ရဲ့အိမ်မက်ပဲလို့ပြီးထုတ်ပေါ်ပြောချထားပါတယ်။စောပိုင်းတုန်းကတော့ Barcelona အသင်းကိုဘယ်တော့မှနီးပြမှာမဟုတ်ဘူး။ကက်တလန်ကလပ်ရဲ့ဒါဘီဖြစ်တဲ့ Espanyol ကြောင့်သူနီးပြမှာမဟုတ်ဘူးလို့သူပြောခဲ့ပြီးပေမဲ့အဲ့စကားကိုပြန်ပြင်ခဲ့တယ်အခုတော့ Real Madrid အသင်းကိုနီးပြခြင်းတဲ့အကြောင်းကိုသူကတစိမ့်တစ်ပိုင်းအနေနဲ့အရေးမွေးပြောဆိုခဲ့တာပါ။ဒါအပြင်ဟိုတနေ့ကချန်ပီယံလိပြိုင်ပွဲရဲ့အကောင်းဆုံးဆုဖြစ်တဲ့ကစားမလိုက်နေရာလိုက်ပဏာနာဆင်းကိုထုတ်ပြန်ကြေညာခဲ့ပြီးမှဥရောပဘောလုံးပွဲ UEFA က UEFA Cup Europa League ပြိုင်ပွဲရဲ့အကောင်းဆုံးစကားတင်ကစားမ3ယောက်ကိုရွေးချယ်တယ်။အဲ့ဒါကတော့ Europa League ရဲ့ Champion Sevilla ရဲ့ကစားမဟောင်းဖြစ်သွားပြီးတော့အခု Saudi ကိုပြောင်းသွားတဲ့ Eva Vaniga ရဲ့ဘိုလ်ပွဲရောက်တဲ့ Inter Milan ရဲ့တိုက်စစ်မှု Lukaku နဲ့နောက်တစ်ယောက်ကတော့ Manchester United ရဲ့ Bruno Fernandes ပေါ့ Bruno Fernandes ကလည်းခြေစွမ်းပြတဲ့3ယောက်စလုံးကတကယ့်ကိုကောင်းတဲ့ကစားမတွေပဲဖြစ်ပါတယ်။ Europa League ပြိုင်ပွဲရဲ့စကားတင်စီးတဲ့ကို UEFA ကထုတ်ပြန်ခဲ့ပြီးတော့တယောက်ကအကောင်းဆုံးဆုရမှာပါ။ Champions League ပြိုင်ပွဲကတော့ဂိုးသမားနောက်တန်းအလေတန်းရှီတန်းနဲ့အကောင်းဆုံးဆုဆိုပြီးတော့ပုံမှန်ပေးပေမဲ့ Europa League ကတော့တဆုပဲပေးမှာပါ။ Arsenal အသင်းရဲ့နောက်ခံလူ David Luiz ကလေဘင်းနဲ့ဇက်ကြောမှာဒဏ်ရာရထားလို့တလလောက်နားရမယ်ဆိုပြီးသတင်းထွက်ခဲ့ပေမဲ့အခု recover မြန်ဖြစ်သွားပြီးပြန်ကောင်းသွားတဲ့အတွက်အခုလေ့ကျင့်ခန်းတွေစဖို့လုပ်နေပြီ။ဒါကိုကြည့်ချင်းအပြင် David Luiz ဟာ Arsenal ရဲ့ပွဲစဉ်အများကြီးကိုလွဲချော်မှာမဟုတ်ဘဲနဲ့ Liverpool နဲ့ပွဲစဉ်တောင်မှကန်ကောင်းရင်ပါကောင်းပါနိုင်တယ်ဆိုပြီးတော့သတင်းတွေမှာတော့ဖော်ပြထားတယ်။ဆိုတော့ဒါ Arsenal အသင်းဘက်ကအခု David Luiz ကိုပြန်ရမယ်ဆိုရင်တော့တော်တော်လေးကိုအားတက်စရာဖြစ်ပါတယ်။ဒါအပြင် Arsenal ဟာနူယာတီလက်ကျန် remaining transfer window မှာနံပါတ်1 target အဖြစ်ထားတဲ့သူကပြင်သစ်ကလပ် Lyon ရဲ့ကွင်းလက်ကစားမ Hassan Aouar ပါ Arsenal ကိုပြောင်းကျင်တယ်ဆိုပြီးပြောထားသလိုကစားမကို Arsenal ဘက်ကကန်လာမှုလုပ်နေတယ်။အခုပြင်သစ်မီဒီယာတွေရဲ့ဖော်ပြချက်အရကစားမဟာ Arsenal အသင်းနဲ့ပုံကိုရေးဆိုင်ရာသဘောတူညီမှုရပြီးတော့9နှစ်စာချုပ်မယ်လို့ပြောထားတယ်။ British မီဒီယာတွေဘက်မှာတော့ပြောထားခြင်းမရှိပေမဲ့ Lyon တောင်းဆိုထားတဲ့55တန်းဆိုတဲ့တန်ကြီးကိုပေးရဖို့ရှိတယ်။ဆိုတော့ Mikel Arteta အနေနဲ့ Thomas Partey လား Hassan Aouar လားဆုံးဖြတ်ရတော့မယ့်အနေထားပါအခုလောလောဆယ်မှာတော့ Hassan Aouar ကသူ့ရဲ့နံပါတ်1 target ဖြစ်သတ်မှတ်ထားပါတယ်။ Now AC Milan အသင်းကလည်း Arsenal ရဲ့ကွင်းလက်ကစားမ Lucas Torreira ကိုခေါ်ဖို့လုပ်နေတဲ့အချိန် Fiorentina Torino တို့ကလည်း3သစ်အပြိုင်လုပ်နေတယ်။ Torino ကတော့အပိသက်ဝယ်မယ် Fiorentina ကတော့တရားဒီငှားပြီးမှအပိသက်ခေါ်မယ် AC Milan ကတော့ Lucas Torreira ကိုခေါ်ချင်တာကြားပြီဒါပေမဲ့တိကျတဲ့ကမ်းလှမ်းမှုမျိုးတော့မလုပ်ထားသေးဘူးဒါပေမဲ့လက်ရှိအနေထားအရဟို Arsenal အသင်းဘက်ကကစားမကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါနောက်တစ်ခုကတော့အခုလောလောဆယ်မှာ Southampton ရဲ့နောက်ခံကစားမဟောင်းတစ်ယောက်ဖြစ်တဲ့ Nathan Clyde ပေါ့ဒီကစားမကအခုလောလောဆယ်မှာအသေးလက်မှတ်ဖြစ်တဲ့ Anfield ကနေထွက်ခွာသွားပြီးကြတဲ့ကစားခွင့်မရဘူးတခြားကလပ်တွေရောက်ပေမဲ့လည်းသူ့အနေနဲ့ခြေစွမ်းမပြနိုင်တဲ့အခါမှာကလပ်သင်းလက်မှတ်ဖြစ်နေပြီးတော့ Crystal Palace အသင်းမှာသွားပြီးတော့လေ့ကျင့်ခန်းဆင်းနေတယ်Crystal Palace အသင်းကသူ့ကိုစာချုပ်ချုပ်ဆိုဖို့ကိုသူမျှော်လင့်နေပြီးတော့သူ့အနေနဲ့ဒီ Premier League အသင်းတစ်သင်းမှာပြန်လဲကစားခွင့်ရဖို့ချိုးပမ်းနေတယ်။နောက် Liverpool အသင်းကနောက်ထပ်ဘယ်နောက်ခံလူကစားမတစ်ယောက်ကိုသူတို့လိုချင်တယ်။အဲ့ကစားမက Nuno Mendes ဆိုတဲ့ကစားမအသက်16နှစ်ပဲရှိသေးတယ်။ Sporting Lisbon မှာကန်တယ်ဗျ။ Portuguese club Sporting Lisbon မှာ quality အဆင့်တန်းရှိတဲ့နောက်ခံလူတွေပဲ Liverpool အနေနဲ့တကယ်ကိုစိတ်ဝင်စားနေတယ်။ဒီကစားမလေးကဘယ်ညာဆွဲဆုံးရတဲ့ကစားမဖြစ်တဲ့ကြောင့်သူ့ကိုအရခေါ်ယူနိုင်ဖို့သူတို့ကပြစ်မှတ်ထားနေတယ်။သူ့ကို Arsenal အသင်းပါဝင် Premier League club တွေအချို့ကလိုက်နေပေမဲ့လီဗာပူးကတော့ရေပန်းစားနေဆိုပြီးဖော်ပြထားတယ်ကစားသမားတွေကိုခေါ်ယူဖို့အခက်အခဲတွေ့နေတဲ့ Manchester United က2019-2020 ခုနှစ်ရဲ့တနစ်တာအကောင်းဆုံးပေါ်မှာစုကိုထုတ်ပြန်ကြေညာခဲ့ရမှာတော့ကွင်းလက်ကစားမ Bruno Fernandes ကိုရွေးချယ်လိုက်တယ် Bruno Fernandes က United ရဲ့တနစ်တာအကောင်းဆုံးပေါ်မှာစုကိုရရှိခဲ့တယ်လို့လစဉ်အကောင်းဆုံးစုတွေကိုလည်းတောက်လျှောက်ရရှိခဲ့တာပါလက်ရှိနေထားရ Bruno Fernandes ကို United ကဝယ်လိုက်တဲ့အချိန် Jackpot hit သွားတဲ့ပုံစံတိုင်းအကောင်းဆုံးခြေစွမ်းပြနေတာလည်းဖြစ်ပါတယ်။နောက် United ဟာ Jadon Sancho ကိုအပြောင်းရွှေ့ကိုဝယ်ယူဖို့အဆုံးသတ်လိုက်ပြီးတဲ့နောက်ပိုင်းမှာ Watford အသင်းရဲ့တောင်မကစားမ Myler Sarr ကိုခေါ်ဖို့လုပ်နေတယ်။ Myler Sarr ရဲ့လက်ရှိခြေစွမ်းက Liverpool ပါဝင်ထိပ်တန်းကလပ်တွေကလိုချင်တယ်။ဒါပေမဲ့ Watford ကိုယ်တိုင်ကသူတို့စခေါ်ကြတဲ့ကပေါင်တန်း30လောက်ပေးထားရတဲ့သူ့ကိုပြောင်းရွှေ့ကြီးတန်း40လောက်ရရင်ရောင်းချင်တယ်။ Manchester United ရောတစ်ဖက်က Liverpool ကိုစိတ်ဝင်စားပေမဲ့ Solskjaer ကတော့အဲ့ကစားမကိုအရခေါ်ယူဖို့ကိုမျှော်လင့်နေတယ်။ဘာကြောင့်လဲဆိုတော့ Sancho ကိုသူတို့မရထားတဲ့အတွက်အဲ့ကစားမကိုသူတို့လိုချင်တယ်။ချိန်ထဲမှာ Inter Milan အသင်းကရိုမာကိုပြောင်းရွှေ့ဖို့ပြက်ပြဲသွားတဲ့ Chris Smalling ကိုခေါ်ချင်တယ်။ Inter Milan နီးပြ Antonio Conte က Premier League ရဲ့အကျကစားသမားတိုင်းကိုခေါ်မလို့ပဲစဉ်းစားနေလို့ထင်ရတယ်ဗျ။
ဆိုတော့အခု Chris Smalling ရဲ့အပြောင်းရွှေ့မှာ United အနေနဲ့ benefit ရနိုင်တာတခုရှိတယ်အဲ့ဒါက Smalling ရဲ့အပြောင်းရွှေ့ကို Inter ကငွေသားပေးဖို့ထွက်သူတို့ရဲ့ကစားမ Ivan Perisic ပေါ့ Bayern Munich မှာအငှားသွားကစားတဲ့ Ivan Perisic နဲ့အလိုက်ပေးပြီးတော့ကမ်းလှမ်းမယ်ဒီ swap deal ပေါ့ဗျာကစားမချင်းလဲမယ် Manchester United ဘက်ကတော့အဲ့ကမ်းလှမ်းမှုကိုသဘောကျနေတယ်ဒီ Chelsea အသင်းကတော့အခုလောလောဆယ်မှာတယောက်ထဲတော့ကြံတဲ့ Declan Rice ကိုသူတို့လိုက်နေတယ်ဒါပေမဲ့ Lampard တောင်းဆိုထားတဲ့ပေါင်တက်80-80လောက်ကုန်မဲ့ကစားမကိုဘုံဖွဲ့ကခွင့်မပြုတော့ဘူးဆိုတာကသူတို့အနေနဲ့ Declan Rice ရဲ့ performance Declan Rice ရဲ့အနေထားဟာအရန်ကောင်းနေဆိုပေမဲ့ကလပ်သင်းဘက်က over budget ဖြစ်နေတဲ့အတွက်ကြောင့်သူတို့အနေနဲ့နောက်နှစ်ဗန်ဒိုင်းဆိုင်ရာရှင်းလင်းတဲ့တွေမှာမလိုအပ်တဲ့အနှုတ်တွေပြနိုင်မှာဆိုလို့ Chelsea ဘက်ကအခုလိုမျိုးဘုံဖွဲ့ကမခေါ်တော့ဘူးလို့ဆုံးဖြတ်ထားတယ်ဒါပေမဲ့ Lampard ကတော့ခေါ်ခွင့်ရအောင်လို့သူ့ဘက်ကစူးစမ်းမှုတွေပြုလုပ်နေတယ်လို့ပြောထားတယ် Frank Lampard ကအခုလောလောဆယ်မှာ Declan Rice ကိုရဖို့အတွက်ကလပ်အသင်းကပိုင်ရှင် Abramovich ကိုလည်းတောင်းဆိုမယ်ဆိုတဲ့သတင်းတွေတော့တွေ့ထားတယ်ဒါပေမဲ့လက်ရှိနေထားရစိတ်ဝင်စားမှုတော့ရှိတယ်ဗျနောက်တစ်ခုကအခု Chelsea အနေနဲ့သူတို့အသင်းကစားမအသစ်တွေအကုန်လုံးအမြန်ဆုံးဆက်တဲကြပြီးတော့ခြေစွမ်းပြနိုင်ဖို့ကိုသူယုံကြည်နေတယ်တက်နိုင်သမျှကစားမအသစ်တွေမြန်မြန်ခြေစွမ်းပြအထိုင်ကျဖို့ကိုသူအနေနဲ့အကောင်းဆုံးစူးစမ်းသွားမယ်လို့ပြောထားတယ်ဗျ Manchester City ကလည်းသူတို့ရဲ့လူငယ်ကစားမတစ်ယောက်ဖြစ်တဲ့ Jan Couto ဆိုတဲ့ကစားမလေးကဒီနေ့နွေရာသီမှာခေါ်ထားတဲ့ Brazil ကစားမလေးကိုသူတို့ရဲ့ club ဖြစ်တဲ့ Girona ကိုအငှားချလိုက်ပြီးပြီးခဲ့တဲ့ရက်ပိုင်းတုန်းကကစားမ2ယောက်ကိုထပ်အငှားချထားတဲ့လူငယ်ကစားမတွေကိုအတွေ့အကြုံရအောင်သူတို့လုပ်နေတာပါဒါအပြင် Man City ကအခုပထမဆုံး Premier League ပွဲစဉ် Wolverhampton နဲ့ကမ်းမဲ့ပွဲမတိုင်မီမှာအဓိကကစားမတွေတော်တော်လေးကို fit မဖြစ်သေးဘူးဖြစ်နေတယ်လက်ရှိမှာ club အသင်းမှာကစားမအယောက်20ပဲ training ဆင်းနိုင်သေးတယ် Real Mahrez ကလည်းအခုမှစပြီးတော့ training စဆင်းခါစား Emery Laporte ကလည်း COVID ဖြစ်ထားလို့သူကလည်းအခုမှစပြီး training ဆင်းဖို့လုပ်နေသလို Nation League သွားကန်ထားတဲ့ကစားမတွေကလည်းရှိတဲ့ခါမှာ Man City အနေနဲ့ 100% fit ဖြစ်နိုင်တဲ့ကစားမက Wolverhampton နဲ့ပွဲမှာအရန်ကိုနည်းနေတယ်စိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ